မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာကျွန်တော်တို့နေထိုင်နေတဲ့ကမ္ဘာပေါ်မှာနိုင်ငံပေါင်း250ကျော်ရှိပြီးနိုင်ငံတစ်နိုင်ငံချင်းစီမှာရိုးရာစားတောက်ဖွဲ့ရအစားအစာတွေရှိကြပါတယ်နိုင်ငံတနိုင်ငံတိုင်းမှာတော့ဒေတာအလိုက်ပြည်နယ်အလိုက်မျိုးနယ်စုအလိုက်အစားအသောက်တွေဟာမတူညီကြပါဘူးဒေတာတစ်ခုနဲ့တစ်ခုရိုးရာအစားအစာတွေဟာတခြားဒေတာကဒါမှမဟုတ်ပြည်ပနိုင်ငံသားတွေအတွက်အထူးဆန်းဖြစ်လို့နေတတ်ပါတယ်တချို့အစားအသောက်တွေကတော့ကျွန်တော်တို့ကျန်းမာရေးအတွက်တကယ်ကိုအန္တရာယ်ဖြစ်စေနိုင်တာတွေလည်းရှိပါတယ်မင်္ဂလာပါခင်ဗျာဒီတစ်ခါမှာတော့ပြည်စုံအနာထိမ့်မှန်ကိုအစင်မပြတ်အားပေးကြည့်ရှုနေကြတဲ့ပရိသတ်တွေအတွက်ကဘာတဝမ်းကထူးဆန်းတဲ့အစားအစာတွေအကြောင်းကိုကျွန်တော်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အဲ့ဒီအစားအစာတွေကိုလူသားတွေဟာစားသုံးနေကြပေမဲ့ချက်ပုံချက်နည်းဒါမှမဟုတ်အနည်းငယ်မှားယွင်းသွားရင်သေစေနိုင်လောက်တဲ့အထိဖြစ်ကြတဲ့အစားအစာတွေအကြောင်းကိုပြောပြပေးသွားမှာပါ။ဟုတ်ကဲ့အရင်ဆုံးအနေနဲ့အစီအစဉ်မစခင်မှာကျွန်တော်ရဲ့ပြည်စုံ Entertainment YouTube Channel လေးကိုလည်း Subscribe လုပ်ထားပြီး Facebook Page စာမျက်နှာလေးတွေကိုလည်း Like and Share လုပ်ခြင်းဖြင့်ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါရခင်ဗျာ။အစီအစဉ်စလိုက်ရအောင်။ဂျီဘဝဲနိုင်ငံအများစုမှာတော့ရေပွဲဟာထင်ရှားတဲ့ပင်လယ်စာအစားအစာတစ်မျိုးဖြစ်ကြပါတယ်။ရေပွဲရဲ့အရသာဟာရဘာကြီးကိုဝါးနေရတယ်လို့ဖြစ်နေလိမ့်မယ်လို့သင်ထင်ကောင်းထင်ပါလိမ့်မယ်။ဒါပေမဲ့ရေပွဲကိုစနစ်တကျချက်ပြုတ်လိုက်မယ်ဆိုရင်တော့ရေပွဲရဲ့အသားဟာနုညံ့ပြီးအရန်ကိုအေးရွှမ်းလို့နေပါတယ်။စပိန်၊ပေါ်တူဂီနဲ့ဂရိနိုင်ငံတွေမှာဆိုရင်ရေပွဲကိုပြုတ်လိုက်တာဒါမှမဟုတ်ကင်ပြီးစားသုံးလို့ရှိကြပါတယ်။ဂျပန်နိုင်ငံမှာတော့ရေပွဲကိုအသားလွှာပုံစံမျိုးလုပ်ပြီးစားသုံးလို့ရှိကြပြန်ပါတယ်။မော်တာနိုင်ငံမှာဆိုရင်စပဂက်တီကိုရေပွဲနဲ့စားသုံးကြလေရှိပြီးကိုရီးယားမှာတော့ရေပွဲအရှင်ကိုအခြေအနေနဲ့တို့ပြီးအစိမ်းစားလေရှိတယ်လို့လူသိများကြပါတယ်။ဒီလိုစားတောက်ပုံကတော့အလွန်ကိုအန္တရာယ်များတယ်လို့သူတည်တည်အချို့ကဆိုကြပါတယ်။တောင်ကိုရီးယားနိုင်ငံမှာနှစ်စဉ်ရေပွဲအရှင်စားသုံးပြီးလူအမြောက်အများဟာတည်ဆုံးနေကြပါတယ်။ရေပွဲဟာအရှင်ဖြစ်နေတဲ့အတွက်သူတို့ရဲ့လက်တံတွေဟာလှုပ်ရှားနိုင်ပြီးသူတို့ရဲ့လက်တံတွေကိုမျိုးချလိုက်တဲ့အခါမှာအသက်ရှူလမ်းကြောင်းတွေပိတ်ဆို့တဲ့အတွက်တည်ဆုံးကုန်ကြတာဖြစ်ပါတယ်။ဒီလိုရေပွဲအရှင်စားသုံးသူတွေဟာရေပွဲရဲ့လက်ချောင်းတွေကိုအပိုင်းတိတိလေးတွေလှီးဖြတ်ပြီးစားသုံးနိုင်ကြပေမဲ့သူတို့ရဲ့လက်ချောင်းတွေကတော့လှုပ်ရှားနေပါသေးတယ်။တရုတ်နိုင်ငံက vlogger မိန်းကလေးတဦးဟာဆိုရင်ရေပွဲအရှင်ကိုစားပြတဲ့ဗီဒီယိုတစ်ခုကိုရိုက်ကူးပြီးအဲ့ဒီဗီဒီယိုထဲမှာရေပွဲဟာသူ့ရဲ့လက်တံတွေနဲ့အဲ့ဒီမိန်းကလေးရဲ့မျက်နှာကိုကုတ်တွေထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။အဲ့ဒီမိန်းကလေးကမျက်နှာပေါ်မှာကုတ်တွေထားတဲ့ရေပွဲရဲ့လက်တံတွေကိုခက်ခက်ခဲခဲဆွဲယူဖယ်ရှားခဲ့ရပါသေးတယ်။ငပူရင်ဂျပန်နိုင်ငံရဲ့ရိုးရာအစားအစာတစ်ခုဖြစ်တဲ့ဆူရှိမှာငါးအစိမ့်တွေနဲ့လုပ်ထားတဲ့အတွက်အဲ့ဒီအစားအစာဟာအန္တရာယ်ရှိတယ်ဆိုပြီးလူတချို့ကယူဆထားကြပါတယ်။တေးကြတာတစ်ခုကတော့အဲ့ဒီလူတွေဟာနောက်ထပ်ဂျပန်အစားအစာတစ်မျိုးဖြစ်တဲ့ငပူရင်အသားလွှာကိုမကြားဘူးကြလို့ဖြစ်ပါလိမ့်မယ်။ဂျပန်စပိုမူးတွေကငပူရင်ကိုအယိုးနှင်ပြီးအသားလွှာတဲ့နီလန်ကိုနှစ်ပေါင်းများစွာလေလာခဲ့ကြပါတယ်။ငပူရင်းရဲ့ကိုရင်းအင်္ကာမှာအစိတ်ရှိနေပါတယ်။အဲ့ဒီအစိတ်ဟာဆာယာနာအစိတ်ထက်အစာပေါင်း1000လောက်ပိုမိုပြင်းထန်ပါတယ်။ငပူရင်းကိုအယိုးထွင်ဖို့ဆိုတာအလွန်ကိုခက်ခဲပါတယ်။ဘာကြောင့်လဲဆိုတော့ငပူရင်းထဲမှာရှိတဲ့အစိတ်ဟာအယောင်အနက်မရှိပဲတမန်ရည်အတိုင်းဖြစ်နေတဲ့အတွက်စပိုမူးတွေအနေနဲ့ငါးအယိုးကိုဘယ်လိုထွင်ရမလဲဆိုတာကိုအတိအကျသိရှိနေဖို့လိုပါတယ်။ဂျပန်နိုင်ငံရဲ့စားတောက်ဆိုင်ပေါင်း3000ကျော်မှာငပူရင်းအသားလွှာကိုရောင်းချနေကြတာဖြစ်ပြီးဟင်မွက်တစ်ပွဲရဲ့တန်ဖိုးကလည်းအမေရိကန်ဒေါ်လာ1000နဲ့ချီပြီးပေးရပါတယ်။လွန်ခဲ့တဲ့နှစ်90လောက်ကဂျပန်နိုင်ငံမှာငပူရင်းစားသုံးမှုကြောင့်နှစ်စဉ်လူပေါင်းရာနဲ့ချီပြီးတည်ဆုံးနေကြပါတယ်။ဒါပေမဲ့အခုနောက်ပိုင်းမှာတော့ငပူရင်းအသားလွှာရောင်းချတဲ့ဆိုင်တွေကိုခွင့်ပြုမိတ်လိုင်စင်တွေပေးထားတဲ့အတွက်စားသုံးသူတွေအနေနဲ့ယုံကြည်စိတ်ချသွားစားသုံးလို့နေနိုင်ပါပြီ။အီဂျစ်ရိုးရာငါးဟင်းအီဂျစ်ကျမ်းမာရေးဝန်ကြီးဌာနကတော့အဲ့ဒီအီဂျစ်ရိုးရာငါးဟင်းကိုမစားကြဖို့တတိပေးထုတ်ပြန်ထားပါတယ်။အဲ့ဒီဟင်းပွဲဟာငါးအတီကိုအချင်းဖောက်ထားတာဖြစ်ပြီးအီဂျစ်ရိုးရာနေ့အတိုင်းတသွေးမသိမ်းလိုက်နာချက်ပြုတ်နိုင်ခြင်းမရှိရင်အစိမ့်မိပြီးတည်ဆုံးနိုင်တဲ့အထိဖြစ်နိုင်ပါတယ်။ထောင်နဲ့ချီတဲ့ဒေတာခံတွေကနှစ်စဉ်အဲ့ဒီဟင်းကိုချက်ပြုတ်စားတောက်နေကြတဲ့အတွက်အာနာပိုင်တွေရဲ့တတိပေးချက်တွေဟာအလုတ်ဖြစ်ပုံတော့မပေါ်ပါဘူး။အဲ့ဒီဟင်ပွဲချက်ပြုံဒီကိုဘိုးဘီအစဉ်အဆက်တည်းကလက်ဆင့်ကမ်းတင်ကြားလာခဲ့တာပါဖာရိုဘင်လက်ထက်တုန်းကနှွေဦးရာသီအချိန်9မြစ်ကရေခမ်း6ချိန်တွေမှာကန်ယူရန်တစ်ချောင်း9အသေးတွေ
တောင်းတင်လေးရှိကြပါတယ်။အီဂျီလူမျိုးတွေဟာအဲ့ဒီအချိန်ကလေးကဒီငါးဟင်းကိုချက်ပြုတ်စားတောက်ခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။တွေးကုန်တွေးကုန်ကိုအာရှနိုင်ငံတွေမှာလူကြိုက်များကြပါတယ်။တွေးကုန်တွေဟာအရှေ့တောင်ပင်လယ်မှာနေထိုင်ကြတာဖြစ်ပြီးသူတို့ရဲ့ကိုယ်တွေကသွေးနီဥထဲမှာရှိတဲ့ hemoglobin protein ဓာတ်မြင့်မားစွာပါဝင်လို့နေပါတယ်။တရုတ်နိုင်ငံမှာဆိုရင်တွေးကုန်တွေကိုအစိမ်းစားတာဒါမှမဟုတ်ပြုတ်ပြီးလဲစားသုံးကြပါတယ်။ဒါပေမဲ့ဒီလိုအပူပေးပြီးတွေးကုန်တွေကိုစားတာဟာတင်ကိုယောဂနဲ့အသေးအောင်အတဝအိမ်မဖြစ်အောင်ကာကွယ်ပေးနိုင်တဲ့အထီးတော့မထီရောက်စေပါဘူး။1988ခုနှစ်တုန်းကရှန်ဟိုင်းမှာသွေးကုန်းကိုချက်ပြုတ်စားတောက်ကြလို့လူ3သိန်းလောက်အသေးအောင်အတဝအိပူကူးစက်ဖြစ်ပွားခဲ့တာဖြစ်ပြီးလူ90နီးပါးလောက်သေဆုံးခဲ့မှုပါတယ်။ဒီဖြစ်ရပ်ဖြစ်ပွားခဲ့ပြီးတဲ့နောက်မှာတော့ရှန်ဟိုင်းမှာသွေးကုန်းကိုတင်ပို့ရောင်းချမှုတွေတားမြစ်လိုက်ပါတော့တယ်။ဒါပေမဲ့တရုတ်နိုင်ငံမှာရှိတဲ့တခြားမြို့တွေမှာဆိုရင်တော့သွေးကုန်းကိုအလွယ်တကူဝယ်ယူစားတောက်နိုင်တာဖြစ်ပြီးစားတောက်ဆိုင်တွေမှာတော့ရောင်းချမှုတွေလည်းရှိနေပါတယ်။လိုက်ချီသည်လိုက်ချီသီးကိုတော့အိန္ဒိယ၊တရုတ်၊ထိုင်း၊ဗီယက်နမ်နဲ့တခြားနိုင်ငံတွေမှာစိုက်ပျိုးလေးရှိကြပါတယ်။ဒါပေမဲ့အိန္ဒိယနိုင်ငံမူဇဖာပါမြို့မှာ1995ခုနှစ်ခေတ်ကနှစ်စဉ်နွေရာသီရောက်တိုင်းယာနဲ့ချီတဲ့ကလေးတွေဟာထူးဆန်းစွာတည်ဆုံးနေရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးသိပ္ပံပညာရှင်တွေကအတိမပြုနိုင်ကြသေးပါဘူး။ကလေးငယ်တွေဟာမမဲ့သေးတဲ့လိုက်ချီသီးတွေကိုစားသုံးပြီးအစိမ့်မိကတည်ဆုံးကုန်ကြပါတယ်။လေလာချက်အရာကတော့လိုက်ချီသီးမှာသွေးရင်တကြားဓာတ်ကိုရှော့ချပေးနိုင်တဲ့အစိတ်တစ်မျိုးပါဝင်နေတယ်လို့တွေးရှိခဲ့ကြပါတယ်။အဲဒါကြောင့်အစာရင်အတွင်းမှာဘာအစားအစာမှမရှိသေးပဲလိုက်ချီသီးတွေကိုအများပြားစားမိတဲ့အခါမှာတည်ဆုံးနိုင်ခြင်းဖြစ်တယ်လို့လည်းသိပ္ပံပညာရှင်တွေကပြောဆိုမှုတွေရှိနေကြပါတယ်။အာကီဒီအသည့်ဟာလိုက်ချီမျိုးနွယ်တွေကဖြစ်ပြီးဂျာမေကာနိုင်ငံမှာပေါ့ရုပ်တဲ့အသည့်တစ်မျိုးဖြစ်ပါတယ်။ဒီအသည့်ကိုစားမိရင်တော့အော့အန်မှုတွေကိုဖြစ်စေပါတယ်။စားသုံးမယ်ဆိုရင်တော့အနံ့ရောင်အစီတွေကိုဖဲထုတ်ပြီးမှမှဲ့မှစားသုံးသင့်ပါတယ်။အဲ့ဒီအသည့်ရဲ့အစီတွေနဲ့မမှဲ့သေးတဲ့အသည့်ဒါမှမဟုတ်အမှဲ့လုံနေတဲ့အသည့်ဟာလူတွေကိုအစိတ်တောက်ဖြစ်စေနိုင်ပါတယ်။အဲ့ဒီအပြင်အဲ့ဒီအသည့်ဟာတောက်တာတွေသွေးတင်တကြားတဲ့ကြာစင်းတာတွေကိုလည်းဖြစ်ပေါ်စေနိုင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးခဲ့တာတွေကတော့ကျွန်တော်တို့ရဲ့အသက်အန္တရာယ်ကိုချိန်ချောက်လာစေနိုင်တဲ့အစားအစာတွေအကြောင်းပဲဖြစ်ပါတယ်အဲ့ဒီအစားအစာတွေထဲမှာကျွန်တော်တို့နဲ့နှီးစက်တဲ့အစားအစာတွေလည်းပါဝင်နေတဲ့အတွက်ပရိသတ်တို့ဂရုတစိုက်စားသုံးကြည့်ကြဖို့တော့လိုအပ်မယ်လို့ကျွန်တော်အကြံပြုပါရစေဒီဗီဒီယိုလေးကိုကြည့်ရှုပြီးတဲ့နောက်ပိုင်းပရိသတ်တို့အနေနဲ့တစုံတစ်ခုအကျိုးရှိနိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်မိပါကြောင်းနဲ့နောက်နေ့တွေမှာလည်းဘလို့အကြောင်းအရာသိစမ်းလေးတွေကိုဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြည့်ရှုဝေးကြတဲ့ပရိသတ်အယောက်ချင်းစီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုညနေ6နာရီမှာအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်မြော်ကြည့်ရှုအားပေးဖို့ကိုလည်းတောင်းဆိုလိုက်ပါတယ် Thank you guys see you in the next video